Ladies and gentlemen, gang, sangka, my name is Wai Fukulur and I'm from sandigura.org. Di tengah nama jawab misi lu, ayat tengah nama jawab content delivery nawa buat tungju bilo, cerita demi Wai. Di tengah nama jawab resource ani tungju bi cerita demi mana. Macam tengah jawab misi lu, di tengah nama sekuli ni ni piang wa, pobiu dynamic tengah nama dynamic piang lu jawab. Template engine 我啥比就喏，engine啊，你engine 我啥懂嘛？对吧？Template engine 都脑通没脑白没水准备，AF都，NF都，哎呐，脑这样做白嘞，SCD啊，我session咯，INCMD include 咯，呜呼呼，没说现在我们嘛一楼的，YYENDE楼的咯，变叫我for each 我呀，for each 都，and for each。 ก็ได้เล่นย้ายปูเลยนะไม่ใช่ดิแอมเบลย์เองจริงตรงนั้นเองแม้เราจะว่าแอมเบลย์จะมาสเตอร์ลีออร์คูดีสองไหมไม่ใช่ดิชาร์ไอโอเซ่ไหมดิแอมเบลย์ก็ไม่ใช่ตีนานะเนี่ยเนี่ยกลัวเลยนะแม้แต่อารมณ์วิธีอาสไตมีทำไมไม่ใช่เช็ดว่าอะไรไหมมาตรงไหนไอโอนอลเลยไหมเราจะว่าฟูอาร์คูดีสองไหมฟูเรียมาแรกเท้ายูสูบีเนาะอันนี้เราเรียกว่าโอดีลีออร์คูดีสองเลยไหมไอเลี้ยวเทมมาจอนยูสูบีเนาะเท้าพีชฟันคูดีสองไหมตู้จะว่า
ားမယ်မသုံးဘူးဒီကောင်လည်းဒီ script တွေတော့ပုံမှန်တိုင်းထားမယ်အဲ့မှာကျွန်တော်မလုပ်လဲတော့ yie or dimmer chat on name ကို title ကိုကျွန်တော်ရေးလို့မယ်နော် at yie.ng ဆိုပြီးတော့ title ကိုရေးလို့မယ်လို့ပြောမယ်နော်ဒီမှာတော့ကျွန်တော်က at c1 or at ဒီမှာ yie.ng ရေးဆိုပြီးတော့ဒီမှာကျတော့ c1 dent content ကိုရေးလို့မယ်လို့ပြောမယ်နော်အဲ့တော့နောက်ကြရင်ကျွန်တော်ဒီ home ကနေပြီးတော့ဒီမှာကျွန်တော် home ကိုအကုန်ဖြတ်လိုက်ပြီเนาะဒီ master လေးရောက်တဲ့တံခိုးလာယူတုံးတော့မှာဟုတ်ပြီเนาะတုံးမယ်ဆိုကျွန်တော်ကအဲ့ master လေးရောက်တဲ့တံခိုးယူတုံးနေတယ်ဆို home ကနေပါပြောလို့နေမယ်တော့ excnd ရဲ့ extend ဆိုပြီးတော့ဘာကိုခေါ်နေမယ်လဲလေးမပါလဲလေးအောက်ထဲရမှာ master ကိုလမ်းခေါ်နေမယ်နေเนาะအဲ့လိုလမ်းခေါ်လိုက်တယ်ဘာရလာမလဲဒီလိုခေါ်လိုက်တာကလေကျွန်တော်ဒီမှာရေးခဲ့တဲ့အားလုံးကို copy ကူးချလိုက်လို့ပဲဒီမှာရေးခဲ့တဲ့အားလုံးကို copy ကူးရေးလာထည့်အောင်နေမယ်လို့ပဲเนาะဟုတ်ပြီเนาะတော့ပေါ့ပြီเนาะကျွန်တော်ပေါ့ကျွန်တော် copy group လို့ရလာပြီဆိုရင် master လေးရောက်တဲ့အချိန်ကျွန်တော် title တွေတော့ကျွန်တော်ကပြောင်းခြင်းတယ်ပြောင်းခြင်းကျွန်တော်ကလာပြီးတော့ sctr1 session ဆိုပြီးတော့ပြောင်းပါကျွန်တော် title ကိုပြောင်းပါနာမည်ပါအနေနဲ့ပြောင်းပါလေ home အနေနဲ့ပြောင်းမယ်လို့ကျွန်တော်ပြောလိုက်ဟုတ်ပြီနော် home အဲ့တော့ဘလို့ဖြစ်သွားလဲဆိုတော့ mixu ဒီ ID တစ်ခုလုံး copy group ရမလားဘယ်အချိန်ဒီမှာလဲ extra လောက်တဲ့အချိန်မှာ copy group ပြီးတော့ကျွန်တော်အလုံးကို copy group ပြီးကမှအဲ့ဒီရေးလုံးမဲ့ title နေရာမှာကျတော့ကျွန်တော် home ကိုပြောင်းမယ်ဆိုရင်ဒီနေရာမှာ override လာလောက်လိုက်တာ home ရေးလို့တဲ့တိုင်းနေနေမှာဟုတ်ပြီနော်တဘောပါနော်ဒီတော့ primary ဆီရကြတော့ကျွန်တော်ကဘာလုပ်တာလဲ extend လုပ်တယ် extend လုပ်လို့ဆိုတာဘာလုပ်တာလဲဒီ master plate မှာရှိတဲ့တန်ဖိုးတွေအားလုံး head တွေကိုလာထည့်တာဟုတ်ပြီနော်ဒါဘာလုပ်ချင်းလဲ extend လုပ်ချင်းဟုတ်ပြီနော်ဒါဟုတ်တဘောကိုပြောပြရလေနော်လက်တွေ့ကြတော့ကျွန်တော်ကအဲ့လိုအပြည့်အဝမရေးဘူးလေအာဒီကောင်ကလည်းလက်နောက်နေတယ်okay နောက်တစ်ခါကျွန်တော်အပြည့်အဝမရေးဘူးတဘောကကျတော့ဘယ်လိုဖြစ်သွားလဲအဲ့ extend လို့ရေးလိုက်ပြီးတော့ master layout ကို layout ထဲက master plate ကိုလန့်ခေါ်လိုက်တာ ਨੇ ဘယ်လို layout ဒီလို content ID ရဲ့ရောက်လာမင်းတို့မမြင်ရအောင်ဒါပေမဲ့တူရှိနေလို့ကျွန်တော်သိရတယ်ဟုတ်ပြီနော်တူရှိနေပြီးရင်ကျွန်တော်က master layout မှာကျွန်တော် override လုပ်လို့ရတဲ့နေရာနှစ်နေရာရှိတယ်ပထမတစ်နေရာက title ရေးလုပ်တဲ့နေရာဒုတိယတစ်နေရာက content ရေးလုပ်တဲ့နေရာဟုတ်တယ်နော်အဲ့တော့ကျွန်တော်ပထမ title ရေးလုပ်တဲ့နေရာကို override လုပ်ချင်တယ်ဆိုကျွန်တော်ဘယ်လို override လုပ်လို့ရလဲဒီ home ကနေပြီးတော့နော်ဒီအရေးမမြင်အောင်ရတော့ထားနော်မကြောဘာအတိုင်း override လုပ်ချင်တော့ဒီတိုင်းနေရာကို override လုပ်ချင်တာအဲ့တော့ကျွန်တော်လှမ်းပြီးတော့ပြောလိုက်အောင်နေမယ်ဆိုတော့ override လုပ်မဲ့ session ရှိတယ်လို့နော်အဲ sctr1 section ဘယ် session ကိုလဲတိုင်းတယ်ဆိုတော့အမှန်မှာရေးလို့တာတိုင်းတယ်ရေးလို့မဲ့နေရတော့အဲ့နေရာမှာကျွန်တော် comma ဖြန်ပြီးတော့ဘလို override လုပ်ချင်တာလဲဆိုတော့ home လို့ override လုပ်ချင်တာနော်အဲ့ဒီရေးနေရာကိုကျွန်တော် override လုပ်လိုက်ပြီဟုတ်ပြီနော်အဲ့ဒီနေရာမှာဘာဖြစ်သွားရလဲဟုံးဖြစ်သွားတယ်မမြင်အောင်တော့မိတ်ဆွေမမြင်အောင်မဟုတ်ကျွန်တော်ဒီလိုကြီးဖြစ်နေတာဗျာဒါပေမဲ့ကုတ်ကတော့ဒီတိုင်းပဲရေးရဒီအပေါ်ကနှစ်ကြောင်းလေးပဲရေးရအလိုမျိုးပထမအကြောင်းရေးလိုက်တာနဲ့ဒီကုတ်တွေအားလုံးရောက်လာမယ်ဒုတိယအကြောင်းတိုက်တဲ့ဟုံးလို့ရေးရတယ်ဒီနေရာမှာဟုံးလို့ပြောင်းသွားမယ်ကြီးလုံးဝင်နေရမှာနော်ဟုံးလို့ပြောင်းသွားမယ်ဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ကတစ်ချက်ဖြတ်လိုက်မယ်ဘာမှမလုပ်ဒီပဲကျွန်တော် run ပြရမယ်မိတ်ဆွေကို
ျွန်တော်အခုလာပြီးတော့ home ဆိုပြီးတော့တစ်ချက် enter ခေါ်လိုက်တာ ਨੇ အလိုလျောက်အပေါ်မှာကြီးလိုက်တက်မှာ home လို့ဖြစ်သွားတာနော်မကြီးမှာကျွန်တော် home လို့မဟုတ်ဘဲနဲ့ HOMY home လို့ကျွန်တော် override လုပ်မယ်ဆိုပြီးဒီမှာအချက် enter ခေါ်လိုက်ကြည့် home လို့ဖြစ်သွားတယ်မယ်ဘလောက်မှိုက်တာအောင်ကျွန်တော် dynamic ဖြစ်သွားပြီကျွန်တော်ဒီတစ်ခုလုံးကိုပြန်ရေးရမလို့ဒီတဲ့ကိုဒီလိုလေးရေးလိုက်တာနဲ့အားလုံးပြန်ရေးပြီးသားလို့ဖြစ်သွားတယ်ဒီတဲ့ကကျွန်တော်ရေးလုံးမဲ့တန်ဖိုးတွေကို override လုပ်မယ်ဆိုပြီးဒီလိုလေးခေါ်လိုက်တာနဲ့အလိုလျောက်ဒီနေရာတွေမှာ override လုပ်ပြီးသားဖြစ်သွားတယ်အခုဆိုကျွန်တော်ဘာလဲ override လုပ်နေတော့ home နဲ့အဲ့တော့ကျွန်တော် home နဲ့ပြန်ပြီး override လုပ်မယ်ဆိုရင်လည်းအချိန်ထားကျွန်တော်ဘာမှရေးစရာမလိုဘူး homeVery nice. Good. အဲကျွန်တော်နောက်တစ်ဆင့်ဆက်သွားမယ်။နောက်တစ်ဆင့်ကကျွန်တော် override လုပ်လို့ရတဲ့နောက်တစ်ရံက content နေရတယ်။အဲ့တော့ content ကိုလည်းကျွန်တော် override လုပ်မယ်။ app section session ဒီခေါက်ကျွန်တော်က about app session ဆိုပြီးတော့ content contact ကို content ကိုကျွန်တော် override လုပ်မယ်။ပြီးရင်ကျွန်တော်ဒီခေါက်ကျတော့ session app app session မှာတစ်ခါထည့်ထားမယ်။ app section session မှာ session အဆုံးတက်ပေါ့ဗျာနော်။အဒီမှာမှာကျွန်တော်ဘာလို့ရေးချင်တာလဲဆိုတော့ over ရလာမဲ့တန်ဖိုးတွေဖြစ်တဲ့h1 tag နဲ့ name x အင်းဒီကနေ့မှာကျွန်တော်ကြည့်ခဲ့တာပဲเนาะ name နဲ့ရှုပ်သွားလို့မရဘူး and country country h တဒံပြီးရင် dollar sign country country လို့ပြရအောင်မယ်အဲ့လိုကျွန်တော်ဒီ content နေရာမှာသူ override လုပ်အောင်မယ် name is wife of cooler and country x မြန်မာရဲ့မိတ်ဆွေတို့ phone တွေကိုတိကျကြည့်ပြောင်းသွား boost နဲ့တုံးထားတဲ့အတွက်ကြောင့်လေเนาะဘလောက်လန်တာရောကျွန်တော်ဒီ content ကဘယ်နေရာမှာအစားထိုးအောင်မအောင်ဒီဒီ template ကြီးကိုလေ copy ကူးတဲ့အချိန်မှာဟဲ့ဒီနေရာမှာလာရောက်ပါလားဥမာပြကျွန်တော်ဒီတစ်ခုလုံးကို copy ကူးရမယ်ဘယ်အချိန်ဒီမှာလဲ master excel လောက်လုပ်လိုက်တာ ਨੇ ဒါကြီးတစ်ခုလုံးကို copy ကူးယူရအောင်အမှမကျွန်တော်က home ကို override လုပ်မယ်ဆိုပြီးပြောလိုက်တဲ့အတွက်ကြောင့်ဒီကြီးနေရာမှာပါဝင်လာမလဲ home ဝင်လာမယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ချက်ကျတော့ session ကို override လုပ်မယ် session နေရာမှာပါဝင်လာမလဲဒီ h1 tag ဒီကောင်လာဝင်လာမယ်ရေးလို့ထားတဲ့ session တော်မလား content ပြောရ sorry content နေရာမှာပါဝင်လာမလဲကျွန်တော်တို့အခုဒီ content နေရာမှာအခု session content ကို override လုပ်တဲ့တန်ဖိုးဖြစ်တဲ့ဒီကောင်ဝင်လာတယ်เนาะလွယ်လွယ်လေးပဲဟောဆိုတာเนาะ dynamic အားဖြစ်သွားတာမေးစုတရားလေးတဘောပေါအောင်လုပ်လိုက်เนาะကျွန်တော်ပြောပြရရှုပ်လားမသိဘူးကျွန်တော်စိတ်ထဲမှာအဲ့ထက်ရှင်းတာမရှိတော့ဘူးလို့ထင်တာမေးစုရှုပ်နေမှာဟုတ်ပြီနော်ဒီမှာကျွန်တော်တို့ကအဆုံးအလိုပဲ div class ဆိုပြီးတော့ c1dind ရ container ထည့်ခြင်းနေဆိုတော့ရလားမရအောင်လား easy going possible very much possible ပြီးရင်ကျွန်တော်က div row ကိုလည်း override လုပ်ခြင်းနဲ့ဆိုရင်ရော main question incredible အားလုံး okay ပါပြီကျွန်တော်တို့က live enter ခေါ်လိုက်အမှပြီးပြီးချားကုန်ပြီနောက်တစ်ခုကျွန်တော်ဘာလုပ်လို့ရလဲဆုံးသွားလို့ button လေးအစွမ်းပြခြင်းနဲ့ဆိုတော့ button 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 class မှာ ptn class ပြီးရင် ptn ဒီခေါက်ကျွန်တော်က info info သုံးမယ်ပြီးရင် info info button ပါတယ်အဲ့ဒါမှ refresh လုပ်လိုက်တာနဲ့ info button လေးကြာတော့နော် okay ဒါပဲဗျာနော် make sure you not ခေါက်ကျွန်ဒီတစ်ခုတစ်ခေါက်ပြန်ပြောပြမယ်နောက်ဆုံးအနေနဲ့ sheet လက်ရှိတယ်ကျောင်း master 4ယောက်ကြီးရှိတယ်အဲ့ဒီ master 4ယောက်ရဲ့အမေကြီးပေါ့ဗျာနော်အဲ့ဒီအမေကြီးဆီကနေကျွန်တော်တန်ဖိုးအားလုံးရခြင်းနဲ့ဆိုရင်ရေးရမယ့်ကုတ်ကဘာလဲလဲ EXTNDS extend out ယူမှာလဲ4ယောက်ထဲမှာ master ကိုယူမှာဟုတ်ပြီနော် extend master ဆိုပြီးတော့ဒီအပေါ်ကတပည့်ကိုလေးစင်ကာကိုလေးမကြံခဲ့တဲ့နေကြံခဲ့ရင်ကိုယ့်ကိုကားဖြုတ်ပါမယ်ကျွန်တော်ကခြံခဲ့ပြန်ပြီတဲ့တစ်ခုခြံခဲ့ပြန်မယ်စေးလိုက်မယ်ရှင်းပြီအန်တာခေါ်လိုက်အဲ့ဒါကြွားတယ်သူကနော်အောင်းလဲစန်တင်ရောကနေနော်โอเคနော်အဲ့တော့မကြံခဲ့တဲ့အဲ့တော့ master plate ထဲကတံမိုးအားလုံးလိုချင်နေဆိုရင် extend လုပ်လိုက်တာနဲ့ hori တံမိုးအားလုံးရောက်လာ hori တံမိုးအားလုံး hori နေရာမှာရောက်လာဒီနေရာအစားရောက်လာနော်ရောက်လာပြီအဲ့ဒါဆိုကျွန်တော်မြင်ရမှာဒီလိုလေးရေးလိုက်တာကိုဘာလို့မြင်ရမလဲဆိုတော့ဒါကြီးလို့မြင်ရမှာဗျာဒီအိတ်တစ်ခုလုံးမရတော့ဘောပြီနော်ဒီလိုလေးရေးလိုက်တာအဲ့ဒီမှာကျွန်တော်တို့ကရီးလုံးလို့ရတဲ့နေရာနှစ်နေရာရှိတယ်ဒီကိုရောက်လာပြီတော့အိတ်ကုတ်တွေအကုန်လုံးကဒီဘက်စာမျက်နှာကိုရောက်လာတာနော်ရောက်လာပြီဆိုရင်ကျွန်တော်ရီးလုံးလို့နေရာနှစ်ရာတိုက်တဲ့နေရာရဲ့ content နေရာရှိတယ်တိုက်တဲ့နေရာကိုရီးလို့ရှိရင်ရီးလုံးလို့ရတဲ့တိုက်တဲ့ကိုကျွန်တော် session နဲ့လမ်းဖမ်းပြီးလုပ်အဲ့တော့ @acctr1 session တိုက်တဲ့ဆိုတဲ့ session မှာနော်တဲ့ဒီကတိုက်တဲ့ဆိုတဲ့ session မှာတဲ့ငါကားတဲ့ hold လို့ထားခြင်းနဲ့တဲ့အဲ့ဒါတော့နံပါတ်1အစီအစ install လုပ်လိုက်ရင် Harry Code တွေအားလုံးကူးလာပြီနံပါတ်2အစီအစ်ကူးလို့ရလာတဲ့နေရာမှာ title session ကို home လို့ပြောင်းမယ်ဆိုတော့ Harry ဟာအားလုံးရလာရင် Harry ရေးလုံးမဲ့ title session ကိုဒီနားလေးကို home လို့ပြောင်းလိုက်ပြီနော်အဲ့လိုပဲကျွန်တော်နံပါတ်နောက်ထပ်တစ်ဆင့်ထပ်ပြီးတော့ session override လုပ်ချင်သေးတယ်ဘာလို့လဲ content area ကို session ကတော့ကျွန်တော်က session ရှိမှာဖြစ်တဲ့အတွက်ကြောင့် session add မှာတစ်ချက်ထားမယ် add session အော် override လုပ်ချင်တာလဲ div တစ်ခုတိစောက်ချင်တဲ့ class ကို container container လို့ပြီးချင်တယ်အဲ့ဒါဆိုရင်ဒီလိုလေးကြီးလိုက်တာလဲဘာဖြစ်သွားမလဲ content ရေးလုပ်လို့ရတဲ့နေရာဒုတိယနေရာဖြစ်တဲ့ content area ကိုကျွန်တော်ညွှန်ထားတယ်မလား
session နဲ့ပြန်ညွှန်းထားတာဘယ်လိုလဲဒီဒုတိယနေရာဖြစ်တဲ့ content နေရာကိုအဲ့ content နေရာကိုတဲ့ငါရဲ့ session အဖွင့်ပေးချတဲ့အတန်ကိုအားလုံးထည့်မယ်ဟုတ်ပြီလားဒီနေရာအားလုံးဘယ်ကိုရောက်လာမလဲဒီနေရာကိုရောက်လာမယ်ဟုတ်ပြီလား master နေတဲ့တွားရောက်တာမဟုတ်ဘူးဒါတွေအားလုံး copy ကူပြီးတော့ဘယ်လဲကိုရောက်နေမှာဒီရဲကိုရောက်နေမှာပဲနော်အဲ့တော့အကြောင်း container ရောက်လာပြီရောက်လာရင်အဲ့ဒီ container မှာကျွန်တော်တို့ထည့်ခြင်းနဲ့တန်ဖိုးထည့်ပါတော့။ဒီ class ကိုပြီးရင်ကျွန်တော်ကပါရှိမလဲဆိုတော့ကျွန်တော်တို့ရဲ့ h1 tag ရှိမယ် name x plus sign name and ပြီးတော့ကျွန်တော်ကနောက်ထပ် h1 tag ရှိမယ် h1 tag ရှိမယ် country x ဆိုပြီးတော့ dot sign country country ပြီးရင်ကျွန်တော် button လေးတစ်ခုတည်ဆောင်မယ် button လေးရလာရတယ်နော်CIS class is equal to BTN class, pin BTN, danger info AWARING 1 in, ပြီးတော့ one in pattern RARING 1 in BUTT 1 pattern လို့ပြောလိုက်မှာ။အဲ့ဒါဆိုကျွန်တော်ဘာဖြစ်သွားမလဲဒီမှာ refresh လုပ်ချင်အားလုံး app running ဖြစ်နေမှာ one in pattern နော်။ Money is one of the countries မြန်မာ။အဲ့တော့ blue ဖြစ်သွားတာကိုကျွန်တော်နံပါတ်1 Masalia ကို copy ကူပြီးဆိုတာနဲ့အားလုံးရောက်လာမယ်။ရောက်လာတဲ့ကောင်က blue ဖြစ်သွားမလဲဆိုတော့ဒီထဲမှာတန်ဖိုးအားလုံးရောက်လာပြီ။ဒီ extra လို့ရေးလိုက်တဲ့အတွက်ကြောင့် number 1 ဒီထဲမှာတန်ဖိုးအားလုံးရောက်လာတယ် session title session ကို hold လို့ပြောမယ်ဆိုတော့မှရေးလုံးမဲ့ title session မှာ hold လို့ပြောသွားပြီဟုတ်ပြီနော်ပြီးရင်ကျွန်တော်က content area ကိုကြာတော့ session အဖွင့်ပိတ်ချတဲ့တန်ဖိုးထည့်မယ်ဆိုတော့အဲ့ကောင်အားလုံးကဒီကိုရောက်လာတယ်အဲ့လိုလေးဖြစ်သွားတာလွယ်ကူကူလေးပဲအဲ့မိတ်ဆွေကတောင်းမြင်ကြရမလို့ဒီလိုလေးရေးလိုက်တာနဲ့ဒီအပေါ်ကလို့အပေါ်ကအပိုင်းလို့ရေးတာနဲ့အောက်ကအပိုင်းကအလိုလျောက်ဖြစ်သွားတာနောက်တာနေနော်ဟုတ်ပြီနော်အဲ့လိုလေးပဲတဖို့ပေါ့တော့ဒီထက် position ပါရှင်းပြရမှာမတီးတော့မိတ်ဆွေတို့အဲ့မှာတဖို့မပါဘူးဆိုရင်ရှားလောက်ပြောင်းမို့โอเคကျေးဇူးများဒီမှာ Wi-Fi ကိုတော့ sendigo